ဘုရားသခင်ကျေးဇူးတော်ချီးမွမ်းပါလေကျွန်တော်နှုတ်ဘတော်အားဖြင့်သူတို့ကဆင်ခြင်ခွန်အားယူဖို့ရန်အတွက်ဂလာတိဩဝါဒစာခန်းကြီး1အပိုင်ငယ်30အကြောင်းမူကားယခုတွင်ငါသည်လူဤအလိုသို့လိုက်သလိုဘုရားသခင်ဤအလိုတော်သို့လိုက်သလိုလူတို့စိတ်ကိုနှုတ်ညွတ်စေခြင်းကရှာကြံသလိုလူတို့စိတ်ကိုနှုတ်ညွတ်စေခြင်းကရှာကြံသေးလင်ခရစ်တော်ဤအစီကံကြုံမဟုတ်ပြီကျွန်တော်ဒီနောက်ဘက်တော်မှာတော့တမန်တော်ရှင်ပေါ်လူက तू လောကမှာအသက်ရှင်တဲ့အချိန်မှာ तू ဘလို့အသက်ရှင်လဲဆိုရအောင် तू ဖော်ပြတယ်။ဘုရားမှုတော်ကိုဆောင်တဲ့အခါမှာလည်းဘလို့စိတ်တော်နဲ့အမှုတော်ဆောင်လဲဆိုတဲ့အကြောင်းအရာကို तू ကဖော်ပြပါတယ်။ तू ရဲ့လောကမှာ तू အသက်ရှင်တဲ့အခါမှာလူရဲ့အလိုကိုလိုက်ပြီးတော့ तू အသက်ရှင်တာမဟုတ်ဘူး။ဘုရားရဲ့အလိုတော်ကိုလိုက်ပြီးတော့ तू ကအသက်ရှင်တာဖြစ်တယ်။ဘုရားရဲ့အမှုကိုဆောင်တဲ့အခါမှာလူတွေစိတ်နှူးညွတ်ဖို့လူတွေသူ့ကိုချီးမွမ်းဖို့လူတွေသူ့ကိုအသိမှတ်ပြုဖို့လူတွေကြိုက်ဖို့ဖျားမှုတော့ဆောင်းတာထက်ဖျားသခင်ရဲ့စိတ်ကိုနှူးညွတ်စေဖို့လို့ငါသူကရှာကြံပြီးတော့ဖျားသခင်ရဲ့အစီကိုခံတော်သူတယောက်ဖြစ်ပါတယ်။ဒါကြောင့်ဒီချက်သုံးချက်စီတိုင်းကျွန်တော်လောကမှာအသက်ရှင်တဲ့အခါမှာလူရဲ့အလိုကိုလိုက်ပြီးတော့အသက်ရှင်မှာလားဖျားသခင်ရဲ့အလိုကိုလိုက်ပြီးတော့အသက်ရှင်မှာလားကျွန်တော်ကလူကို focus ပြုပြီးတော့လူရဲ့အလိုကိုလိုက်ပြီးတော့အသက်ရှင်မယ်ဆိုရင်တော့ဖျားသခင်အလိုတော်လမ်းနေလွဲသွားမှာဖြစ်ပါတယ်ဝေးသွားမှာဖြစ်ပါတယ်ဖျားသခင်အလိုတော်တိုင်းဒီလောကကြီးထဲမှာအသက်ရှင်ဖို့အင်မတန်ရည်ကြီးပါတယ်။သို့မှသာကျွန်တော်ကဖျားသခင်အလိုတော်ကိုဆောင်ပြီးတော့ဒီလောကထဲမှာဖျားသခင်ဘုံလင်းကိုထင်ရှားနိုင်မှာဖြစ်ပါတယ်။လူတွေရဲ့အလိုအတိုင်းအသက်ရှင်တယ်ဆိုတဲ့အရာကလူတွေကိုအာယုံစိုက်ပြီးတော့အသက်ရှင်ခြင်းပဲဖြစ်ပါတယ်။လူတွေရဲ့အချီးမွမ်းအသိမှတ်ပြုမှုကိုခံလိုချင်တဲ့အတွက်ကြောင့်ကျွန်တော်ကအသက်ရှင်နေခြင်းဖြစ်ပါတယ်။တကယ်လို့ကျွန်တော်ကဖျားသခင်ကိုအာယုံစိုက်ပြီးတော့ဖျားသခင်အချီးမွမ်းကိုခံရဖို့ဖျားသခင်လိုတော်တိုင်းအသက်ရှင်ဖို့ဖြစ်ပါတယ်။သင်ကလူတွေကို focus ပြုပြီးတော့အသက်ရှင်တာလား၊ဖျားကို focus ပြုပြီးတော့အသက်ရှင်တာလား။လူတွေကိုအာယုံစိုက်ပြီးတော့အသက်ရှင်မယ်ဆိုရင်တော့သင်ကဘာပုံမပေါက်မှမဟုတ်ပါဘူး။ဖျားသခင်ကိုသာအာယုံစိုက်ပြီးတော့ဖျားလိုတော်တိုင်းအသက်ရှင်ဖို့ဖြစ်တယ်။လူတွေကိုအာယုံစိုက်ပြီးအသက်ရှင်တဲ့အခါမှာအသင်သက်တာကပြင်းပန်းမှဖြစ်ပါတယ်။လူတွေရဲ့ကဲ့ရဲ့ခြင်းကိုသင်ကမခံနိုင်ဘူး။လူတွေရဲ့ချီးမွမ်းခြင်းကိုသင်ကခံကျင်တယ်လူတွေအပြစ်ပြောမှသင်ကြောက်တယ်လူတွေကသင်ကိုကောင်းတာပြောတော့ပဲသင်ကလိုချင်ပြီးတော့လောကကြီးထဲမှာလူတွေရဲ့အလိုကြသင်ကအသက်ရှင်မယ်ဆိုရင်တော့သင်ကဖះလူတော်တိုင်းလိုက်ရှောက်နိုင်မှာမဟုတ်ပါဘူးလူတွေကိုသင်ကကြည့်နေငါလုပ်ပြမယ်ဒီနေ့ငါပါလဲဆိုတော့ကိုသိစေရမယ်ဒါကသင်လူတွေကိုအာရုံပြုပြီးတော့အသက်ရှင်နေမှာဖြစ်ပါတယ်လူတွေမြင်အောင်လူတွေကိုချီးမွမ်းအောင်လူတွေကိုမကဲ့ရဲ့နိုင်အောင်လူတွေကိုအပြစ်မတင်နိုင်အောင်အဲ့ဒီလိုလူတွေကိုအာယုံစိုက်ပြီးတော့သင်ကအသက်ရှင်မယ်ဆိုရင်တော့သင်ကဘုရားသခင်လိုချာအသက်ရှင်တာမဟုတ်ပဲနဲ့အဲ့ဒီလူတွေရဲ့အလိုချာအသက်ရှင်တယ်လို့ဖြစ်သွားပါလိမ့်မယ်လူတွေကဲ့ရဲ့မှာဆိုလို့သင်ကလုပ်နေရမယ်လူတွေကိုချီးမွမ်းဖို့သင်ကလှုပ်ဆောင်နေရမယ်ဆိုရင်တော့ဘုရားသခင်လိုတော်လမ်းနေဝေးပြီဘုရားသခင်ကိုအမှန်တကယ်သိကျွမ်းတဲ့သူဘုရားရဲ့သဘောတဘာဝဘုရားသခင်ရဲ့အလေးလာကိုအမှန်တကယ်နားလည်သူကတော့လူတွေအလိုချာအသက်ရှင်တာမဟုတ်တော့ဘူးဖယားသခင်အလိုတိုင်းပဲဖယားသခင်ဖြစ်စေခြင်းတဲ့သဘောတိုင်းပဲသူကအသက်ရှင်တော့တယ်အဲ့ဒီလိုပြောလို့လူတွေကိုဘူးကလန်လိုက်တဲ့ကိုမဟုတ်ပါဘူးလူလူထက်ဖယားသခင်ရဲ့အလိုကိုဦးစားပေးခြင်းသဘောဖြစ်ပါတယ်ကျွန်တော်တို့ကလောကမှာအသက်ရှင်တဲ့အခါမှာလူတွေမိမိကိုအပြစ်မတင်နိုင်အောင်မကဲ့ရဲ့နိုင်အောင်အသက်ရှင်ခြင်းထက်ဖယားသခင်ရဲ့အပြစ်တင်ခွင့်နဲ့ကင်းအောင်အသက်ရှင်တတ်ဖို့လိုအပ်ပါတယ်လောကမှာနေတဲ့အခါမှာလူတွေကိုယ့်ကိုအတိမတ်ပြုချီးမွမ်းဖို့ထက်ဖယားသခင်အချီးမွမ်းကိုခံလို့ပြီးတော့အသက်ရှင်တတ်ဖို့လိုအပ်ပါတယ်။ဒါကစစ်မှန်တဲ့အသက်ရှင်ခြင်းပဲဖြစ်ပါတယ်။တမန်တော်ရှင်ပေါလုကလူတွေအလိုကျအသက်မရှင်သွားဘူး။ဖယားသခင်ရဲ့အလိုကျပဲအသက်ရှင်သွားတယ်။လူတွေစိတ်နှူးညို့ဖို့တော့သူအမှုတော်မဆောင်သွားဘူး။ဖယားသခင်စိတ်တော်နဲ့ထိတွေ့ဖို့ပဲသူကအမှုတော်ဆောင်သွားတယ်။ဒါကြောင့်မို့ချေသွန်ရောက်စီတတ်တယ်။လူရှိမှအောင်မြင်ဖို့ထက်ဖယားသခင်ရှိမှသင်ရအောင်မြင်တော်သူဖြစ်ဖို့အင်မတန်ရေးကြီးပါတယ်။လူရှိမှအချီးမွမ်းခံရတာထက်ဖယားသခင်ရှိမှအချီးမွမ်းခံရခြင်းကတာ၍ကောင်းပါလေလူရှိမှအပြစ်တင်ခွင့်နဲ့ကဲ့ရဲ့ခြင်းနဲ့ကင်းလွတ်တာထက်ဖယားသခင်ရှိမှဖယားသခင်မျက်မှောက်တော်မှာဖယားသခင်မျက်စီထဲမှာသင်ကအပြစ်တင်ခွင့်နဲ့ကင်းလွတ်ဖို့ကပိုရေးကြီးပါလေဒါကြောင့်မို့လောကခဏတာအသက်ရှင်တဲ့အခါမှာလူတွေရဲ့အလိုကြလူတွေကို focus ပြုပြီးတော့အသက်ရှင်တာထက်ဖယားသခင်အလိုကြဖယားသခင်အလိုတော်တိုင်းဖယားသခင်ကိုသာမျက်မှောက်ပြုပြီးတော့အသက်ရှင်တော်သူများဖြစ်စေဖို့ဝေငါပါတယ်အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ